苹果青柠檬，又把点心又恶心了我。行，你去，完了。哦。好嘛，一早吃它来，那白干了我们。ကျွန်တော်တို့ဘဲသားကိုစပြီးရတာနေပါမယ်။ရတာတော့ကျွန်တော်တို့ထွေးထူးမလုပ်တော့ဘူး။စနေမုံလေးထည့်တယ်။ကျွန်တော်စားချုံမသုံးပါဘူး။ဆိုတော့ကျွန်တော်အိမ်မှာအမြဲသုံးနေကြဂျပန်မာလေးပေါ့နော်။ကျွန်တော်အချိုးအတွက်လည်းသုံးလို့ရတယ်။အငံအတွက်လည်းသုံးလို့ရတယ်။နာဂါဆာကီပါ။ဆိုတော့ငါးသုံးအောင်ငပြားကြီးပါ။စားချုံကိုစားကျွန်တော်ငပြားကြီးသုံးရတယ်ပေါ့နော်။ဒါပတ်စုံသုံးငပြားကြီးပါ။ကဲဒါကတော့ကျွန်တော်တို့စနေမုံကဲနာဂါဆာကီလေးရထည့်ပြီရတယ်နှက်ထားလိုက်မယ်တဖက်လေးထည့်လိုက်ပါမယ်ဒါတော့ကျွန်တော်ငြုပ်သည်မထည့်ဘူးပေါ့နော်လုံးဝချိုးစိန်လေးချက်တာပါမွေးလိုက်ရပါဗျာရရမွေးကျဲဦးတစ်ခါလဲခောက်လိုက်တယ်ပေါ့နော်တက်တက်စီခွဲမကြော်တော့ဘူးဆိုတော့ဒီလိုခရောက်ကြော်စားရင်လည်းကောင်းပါတယ်လက်နဲ့နေပိုးပြီးနှက်ဆက်တာပေါ့နော်ဒါလေးကတော့ကျွန်တော်တို့ရေလေးထည့်လိုက်တယ်ဆိုတော့ဘဲသားအမှုထက်တယ်လိုက်ပါမယ်ဝါးအနားမွေးခံနေရဗျာဆိုနောက်ဆုံးမှာတော့ဘဲလက်ဖက်လေးရပါပြီဘဲသားစူတာဗျာစီအများကြီးထွက်တယ်ဆိုကျွန်တော်ခြိုက်တော့မယ်တမဒီစားကြပါမယ်ရတာတော့ကျွန်တော်တို့နာဂါဆာကီလေးထည့်ပြီးသွားပြီအနားလေးမှုကြည့်ပါအောင်ဗျာမှုရနေတယ်တကယ်ဗျာအော်အရင်ရမှုရတာအရင်ရမှုရတာပေါ့တော်တော်မမှုရဘူးလားမမှုရရဆိုတော့ဒါမှတော့ရေတောက်လေးပါရမှုတာမှုအာမင်းကတော့နည်းနည်းများသွားပြီဆွဲဗျာ怎么着？咱们，咱们，嗯，嗯，现在在哪呢？哦，兄弟，把你撸啊撸啊起来。嗯，过呗。过呗。没有。当然不，白鸭子哈的，对。看看新鲜的那边。ကကစင်းဆိုတော့ရိုင်းခါနေမှာမဟုတ်လက်ဖက်အသားကြောင့်ပဲဆိုတော့လက်ဖက်သားကိုလည်းဒီတစ်ခါစိန်ထားသေးရေပေါ့နော်တကယ်မိုက်ရင်ဟင်းအေးပါတယ်ရင်းညိုချင်မှာပေါ့
买呀。 เต็มหมดดีจ้ะว่ะดิบลูจ่อๆย่าเลยป่ะเนาะสอเต็มหมดดีไอ้เจ้าอยู่ตะไคร้เนี่ยไปจ่อท่าล่ะป่ะสอไอ้ย่าตาชุบๆเซ็งๆนี่เนี่ยซ่าลูกกองเลยว้าเตียดีหิ้วว่ะดิจนเราง่บี้เหยจะต้องปะปะหลีเหยสอนากาซากิลีเนเน่เนี่ยปอกไล่เลยป่ะเนาะสออย่าตาลงอ่ะปี้ตรงเลย สอซ่าชมดีบ่ายาดมาบ่าแท้จําไม่รู้บ่เนาะสอนากาซากิชื่อองค์เนี่ยอเส้นไปบ่าเลยเราที่ไปตัวมาส่วนป้อบ่าตะตอลิยาเลยสอถ้าบูดีเลยชื่อบ่าเลยสอบูดีเลยชื่อบ่าเลยสอถ้าเราเราปูจีบ่เนาะถ้าส่วนเนี่ยตรงเนี่ยมีลีบ่าสอบูดีอ่ะเราเนี่ยหาได้มีลีบูดีลีชื่อบ่าเลยสอเราอเมตรงนี่จ้ะบูดีบ่เนาะนับไปแล้วเราไก่มงนี่ได้ชื่อบ่าเลยไก่มงนี่จ้ะเราซ่าตอกใส่นี่บ่าเลยส่วนเราไม่ต้องอย่าบ่าเลย嗯，出来。嗯，听懂没有？没有黑鱼啊，黑鱼啊。黑鱼啊。要不要？ 今天黑我那不得比哦，下一轮你要发表奖的嘞？啊，没有。发表奖哦，过年哦。过年。所以，今天的视频就到这里来吧，咯没？那我的视频嘛，今天阿爹阿爹就弄，今天变哪个版没？看呀，截图的嘛嘞。